ပြမှာတော့စစ်တပင်ကောင်းရင်ဆက်တဆောင်နားတဲ့စကဘုံပေါ်ပြပြမှာဖြစ်ပါတယ်။ကလိုလိုစစ်တပင်ဟာလည်းအခက်လက်တွေဝေရှားပြီးတရိတ်အဝါသားနဲ့ပြည်စုံတဲ့အခါငှက်တဆောင်ခူဝင်နားနိုင်နိုင်တာကိုပြီးလို့အဲဒီလိုပဲစုံတရားအောင်မြင်ချမ်းသာကောင်းလာတဲ့အခါမှာညာမိကိုအားထားနိုင်တဲ့သဘောကိုပြီးလို့အဲ့ဒီအိဗေကိုစကဘုံနဲ့ခိုင်နိုင်တာလေးရှိတယ်အခွက်ကလေးတို့ရဲ့။တေချာပြန်စင်းစားတော့ကလေးတို့ကတစ်ပင်ကြီးမှာကိုယ်အားသာတဲ့ငှက်ကလေးနဲ့တူတယ်ကလေးကဒီရွယ်မှာကလေးတို့ရဲ့ဘဝလေးကမိဘရှိတာအကြောင်းကြောင်သားလေးတွေဖြစ်တဲ့ပွင့်တဆအကောင်ပေါင်းဆမျိုးဆက်တက်လေးတွေဖြစ်တယ်ကွယ်မိမိတို့မိခိုရာကောင်းမွန်ရာပေါ်မှာချမ်းမြေ့ပြည့်စုံကြီးဆိုတာဖြစ်ရတယ်တနည်းနဲ့မှာကလေးတို့ဟာအမိဖအားကိုးရတဲ့အားကိုးရတဲ့ဆရာတွေအားထားရတဲ့နိုင်ငံတော်ကအားထားရတဲ့ကလေးလေးတွေဖြစ်အောင်ကိုယ်ယူရမဲ့ခုငယ်တွေဖြစ်လာနိုင်မယ်ကလေးတို့ကလေးတို့ဟာလာမဲ့ငှက်ကလေးတွေကိုအားချကိုယူပြီးခူရမဲ့တစ်ပင်ကောင်းလာဖြစ်လာဖို့လိုတယ်ကလေးတို့ရဲ့အဲ့ဒါအမျိုးကုန်ဇာတိကုန်ထိသိမ်းခြင်းလည်းဖြစ်တယ်ကလေးတို့ဒီနေ့ကဘာမှာလူတူဦးချင်းစီရဲ့အခန်းကဏ္ဍကသိပြီးရေးပါနေပြီးကလေးတို့ရဲ့ဥမာဦးပြောပြမယ်ဆိုရင်ပုံမှန်အက်ဒီဆင်ဆိုတဲ့လူတစ်ယောက်ကြောင့်ဦးတို့လက်စင်မီနဲ့အစင်မြင့်နေနိုင်ကြတယ်မဟုတ်လားကလေးတို့ဒီလိုကြဆနိုင်သူတူတော့လူကောင်းများစွာမိကိုအားထားလည်းဖြစ်တဲ့သဘောပေါ်ကလေးတို့ရေဥမာတက်တပင်ကောင်းလို့ငှက်တတော်နာနေနိုင်တဲ့အဖြစ်မျိုးပေါ့ကွယ်ဟုတ်ဟိုတိုင်းနားဖို့ရတဲ့တက်ပင်ကျေးဇူးတရားကိုသိဖို့လိုတယ်ကလေးတို့အရင်နေနေအခက်ချူချူမလုပ်ကြနဲ့တော့ကလေးတို့ရင်မင်းချက်ပန်းနိုင်ဆိုတာလည်းဟိုတိုင်းမမမိမိခက်ခိုင်မမအခက်ခိုင်မိမိရက်တည်နိုင်မှအများအတွက်အကျိုးပြုမဲ့အများယုံကြည်အားကိုးရမယ်ဘန်းနိုင်မှုဖြစ်ဖို့လိုတယ်ကလေးတို့ရဲ့တိတိပင်ကောင်းလို့ငှက်တလောင်နားနိုင်တယ်ဗောကလေးတို့ရေဒီစပုံလေးကိုလည်းမှတ်တာကြတော့ကလေးတို့ဟုတ်ကဲ့ဒီ YouTube channel ကို subscribe လုပ်တာပြပါဦးเนาะ